ဆရာမင်းမြတ်သူရရဲ့မောင်နှံခုနှစ်ဖော်အပိုင်းတော့ခင်ခင်ကြီးနဲ့ငါဟာညာကစားတော့ကတိတ်ချစ်တဲ့လင်မယားနေအောင်ပင်ခင်ခင်ကြီးဟာရုံကုန်မြို့လူကုန်တဲ့လောကမှာချော်မော်လာပါမှုနဲ့ချင်ရှားနေမိမှတယောက်ဆိုတော့ငါဟာသူ့နဲ့ရတာကန့်ကောင်းနေလို့မခဲတဲ့ဒီလိုနဲ့တနေမှာခင်ခင်ကြီးဟာကောင်းကိုယ်တိုင်မောင်းပြီးဘကောကဒုတငယ်ချင်းစီတော်လေတယ်တငယ်ချင်းအိမ်ပြန်မှာနွားချောင်းသားတယောက်ကိုကားနဲ့ဝင်တိုင်းမိတယ်။နွားချောင်းသားဟာအသက်မသေးပေမဲ့ခြေထောက်တစ်ဖက်မှာဒဏ်ရပြင်းပြင်းထန်ထန်ရသွားခဲ့တယ်။ငါတို့ဟာနွားချောင်းသားကိုရန်ကုန်မြို့ကိုခေါ်ပြီးဈေးကူပေးပေမဲ့နွားချောင်းသားကတတလုံးခြေထောက်မတမ်းပဲဂျိုင်းတောင်းနဲ့ပဲနေရတော့မယ်လို့သိရတယ်။ခင်ခင်ကြီးဟာသူ့ကြောင့်လူတယောက်ဒေါကိတာဖြစ်ရတယ်ဆိုပြီးတနာကိနာတရဆိုင်နဲ့နွားချောင်းသားကိုခြံထဲကအိမ်မှာခေါ်ထားဖို့ပြောတယ်။နွားချောင်းသားဟာသူ့လူရောက်မှာတကောင်ကျလို့တရားတယ်။ဒါကြောင့်နွားချောင်းသားကိုခြံထဲကအိမ်မှာခေါ်ပြီးချွေမွေပြုစုဖို့ခွင့်ပြုခဲ့တယ်။နွားချောင်းသားရဲ့မိကမောင်တင်ရေးတဲ့မောင်တင်ရောင်ခြေထောက်တစ်ပတ်မတမ်းပေမဲ့ငါတို့ခြံထဲမှာဗန်းမင်းလေးတွေစိုက်ပြီးသူ့ဘောသူ့ပြောင်းနေခဲ့တယ်။ငါမိမဟာမောင်တင်ရေးစိုက်တဲ့နင်းစီစိုက်ခင်းတွေကိုရောက်တဲ့တနေ့မှတော့ငါအိမ်ကိုပြန်လာတော့အိမ်ပေါ်မင်းလေးကအထစ်ထစ်ငေါငေါနဲ့ငါမိမမောင်တိန်နဲ့အိမ်မှာရှိနေလို့ပြောတယ်။ဒီတော့ငါလည်းမောင်တိန်ရှိတဲ့အိမ်ကိုလိုက်သွားတော့အခန်းထဲမှာကတဲ့ပေါ်မှာမောင်တိန်နဲ့ဖြစ်ချင်နိုင်ဖြစ်နေတဲ့ငါမိမကိုတွေ့ရတော့တာပါပဲ။ငါဟာသူ့လူဆောင်တွေကိုချစ်ပြီးဒေါသထွက်တယ်။မျိုးလုံးနဲ့မှလည်းဘာမှမမြင်တော့ဘူး။ကတင်ချေးမှာထောင်ထားတဲ့လန်နဲ့ဒူရိုနီယောက်ကိုထိုးဆိုင်ခဲ့တယ်။အဲ့ဒီမှာငါမိမခင်ခင်ကြီးပွေချင်းမိသေးပြီးလူရုံးမတင်ကတော့ပရင်မောင်းကနေခုံချပြီးထွက်ပြေးလွတ်မြောက်သွားတယ်။အဲ့ဒီလိုပြောပြတဲ့အခါမှာမောင်လာဟာအံ့ဩစွာမျက်မှောင်ကျောင်းနေ။ခြေတော်တစ်ဖက်မတန်တဲ့ကောင်ကပရင်ပေါကထွက်ပြေးလို့ရတယ်ဟုတ်လား။လူကြီးကခေါင်းငိန်နေ။အံ့ဩဖို့ကောင်းတာကဒီကောင်ရဲ့ခြေတော်တန်းဟာအသက်အန္တရာယ်ကြောင့်ပြန်ကောင်းသွားပြီ။ပရင်မောက်ကနေခုံချပြေးနိုင်ခဲ့တယ်။ငါဟာလူသက်မှုနဲ့တက်တက်တကြုံကြာခဲ့တယ်။နောက်တော့ဂျုံကနေလူငိမ့်ချမ်းသာဝင်ရပြီးမြမပြီးပြန်ရောက်ခဲ့တယ်။မြမပြီးကိုရောက်တော့လူတွေကိုစိတ်ကုန်ပြီးလူသူမသိတဲ့ဒေါသမှကြောက်တင်နေခဲ့တယ်။ဟင်ဒေါသမှတယောက်တည်းဒေါနဲ့ဆိုတော့မောက်စိုးတော့ကိုလောက်တာလား။လူကြီးကခေါင်းရံနေမဟုတ်ဆုံးမလုပ်ပါဘူးကွာငါဟာရံမရခါမသားကောင်ကြီးတွေကိုပြစ်ခတ်တာလွယ်လို့မဟုတ်ဆုံးမလုပ်ပါဘူးဒေါ်ရဲမှာပဲအသေးနံနဲ့စပောက်ဆိုင်ပြုတ်ပြီးစားတော့ခဲ့တယ်တကယ်တော့ဒေါ်ရဲမှာနေရတာတိတ်ပြီးစိတ်ချမ်းသာတယ်ကွာလူတွေနဲ့နေလေလေစိတ်ဆင်းရဲလေပဲလူတွေဟာမျိုးမပဲဖြစ်ဖြစ်ဒေါ်မပဲဖြစ်ဖြစ်တယောက်နဲ့တယောက်ပြန်ဆိုင်ကြတယ်ဒါဆိုရင်အေဂျင့်နဲ့တော့မနေပဲဒါကြောင့်မျိုးဘော်တလားလေလူကြီးကကောင်းငိန်နေတော့မှမနေပဲမျိုးတက်ရတဲ့အကြောင်းကတော့ဒေါ်ထဲမှာဒုက္ခများစွာနဲ့ရောလာတဲ့မိန်းကလေးတယောက်ကြောင့်ပဲကွာတကယ်တော့ဒေါ်ထဲကိုရောလာတဲ့မိန်းကလေးဟာဒင်းရတဲ့ချက်များစွာနဲ့ကြောက်ကြီးလေးကိုပြုတ်ကျလာတာကွာဒီမိန်းကလေးဟာရန်သူတွေပက်လက်ဝိုင်းပြီးငါရဲ့တယ်လုံးအဲလေးကိုရောက်လာတာကွာငါဟာမိန်းကလေးကိုအသက်အန္တရာယ်ကကယ်တင်ပေးပြီးသူ့ဘဝနောက်ကြောင်းကိုမေးခဲ့တယ်။အဲ့ဒီခါမှာအလွန်အင်မတန်ရှုပ်ထွေးပြီးဇိတ်လုံရှာဆရာကောင်းတဲ့ဘဝနောက်ကြောင်းကိုသိရပြီးရင်တော့မှဒေါ်ထဲမှာနှစ်ပေါင်းများစွာခေါင်းနေတဲ့ငါဟာမျိုးဘော်ကိုစွန့်စားခံဖွင့်ဖို့ရောက်လာခဲ့ရပဲ။ငါဟာလွန်ခဲ့တဲ့ရက်ကမှဒေါ်ကမျိုးဘော်ကိုရောက်လာတာကွာဒါကြောင့်ဦးလေးကခောက်ဆဲဆိုင်မှာတော့ကအစားတောက်တွေကိုစုစကားပုံနာလို့အများကြီးစားနေရပဲလူကြီးကရှင်မော်တယ်ငါဟာဒေါ်လေးကိုရောက်တဲ့ကဒီဥစားနဲ့ဝေးနေရကြပြီးကွာနောက်ပြီးတော့ငါကဝါသားတိတ်ကြိုက်တယ်ဝါသားနဲ့ဝေးနေရကြလို့ခောက်ဆဲဆိုင်မှာရာသမဟင်းနဲ့အကုန်မခဲ့တယ်ဒါကိုခောက်ဆဲဆိုင်မှာရောက်နေတဲ့ဓမြအုပ်စုကမျက်စိစမုံမေးဆိုပြီးငါ့ကိုရန်ရှာတယ်ဒါပေမဲ့လမ်းသမားလေးလောက်တော့ဒေါ်ထဲမှာ
ချက်ချင်းရရန်ရုံးကန်ခဲ့တဲ့ငါဟာစာမဖွဲပါဘူးလူကြီးကတို့ရဲ့ဒေဇလန်ကိုပြန်ပြောပြတယ်ငါဟာတော်ရဲကိုဂျန်ယောင်ရင်နဲ့ရောက်လာတဲ့မိန်ကလေးကိုခဲ့တယ်ဖီမိန်ကလေးရဲ့နောက်ကျောင်းရောက်စဉ်ကိုမေးမြန်းခဲ့တယ်ကွာအဲ့ဒီခါမှာမိန်ကလေးကထူကြတဲ့ဒိုးဘွားနောက်ကျောင်းကိုပြောပြတယ်မိန်ကလေးရဲ့ဖီကမြေလပိုင်းမျိုးတွင်းမျိုးမှာချင်ရှားတဲ့မြမဆီဆရာကြီးကွာမိန်ကလေးရဲ့ဖီဆီဆရာကြီးဟာလူနာတွေကိုမေတ္တာစင်နာအပြင်နဲ့ကုသပေးပြီးငွေတက်ပြောင်းလဲလက်ခံလည်းမရှိဘူးဒါကြောင့်လူနာတွေဟာဂျေဆုတွန်လလို့ဘေးအပ်တဲ့လက်ဆောင်ကိုမကြကနာရတတ်တယ်။ဈေးဆရာကြီးဟာလူနာတွေဘေးရဲ့လက်ဆောင်ထဲမှာကို့တာညံဆိုတဲ့လက်ဖက်ကြောက်ကုန်တဲ့တူလက်ဆောင်ပေးသွားတဲ့ဈေးကွန်းအင်ဂျီကိုအနေနဲ့ဆောင်မယ်။ဆရာကြီးဟာကွာဆောင်ချင်းကိုနေတတ်တဲ့ခါမှာဒွားလေးရနေရာမှာကွန်းအင်ဂျီကိုလက်ကမချပဲဒွားလေးရှိတယ်။ဒီနေ့မှတော့ကြောင်ကြောင်ကအလူပွဲကျင်းပါလိမ့်နေမှာစီစီအကြီးလက်ထက်ကဂွိုင်းအကြီးဟာမတော်တဆကျောင်းပေါ်ကလိမ့်ထားပြီးလိကားပေါ်ကကြာသွားတယ်စီစီအကြီးဟာသူ့ဂွိုင်းအကိုမျက်နှာလုံးလုံးနှမျောသားသားဆိုင်နဲ့ဂွိုင်းအကိုအမြန်ပြေးခေါက်တယ်အဲ့ဒီခါမှာဂွိုင်းအရဲ့အောက်ခြေကအဝတ်တစ်ခုဟာပွင့်လာပြီးတေးစားပေါ်မှာရောင်စုံစိမျိုးစုံနေထားတဲ့မြေပုံတစ်ရွက်ကိုတွေ့ရတယ်စီစီအကြီးဟာအလွန်အံ့ဩပြီးမြေပုံကိုချိနေခါမှာဆရာတော်ကြီးနဲ့ဘုန်းကြီးတွေကအနောက်ရောက်လာပြီးမြေဘုတကူဖြစ်ကြောင်ပြောပြီးဈေးဆရာကြီးကဂွန်အေးရောက်လာဖို့မေးမြန်းနေဈေးဆရာကြီးကလက်ဖက်ကြောင်ကုန်တဲ့တာညာဆိုရဲလူကယောဂပြောခင်းနေတဲ့အတွက်ဂျေကွန်အေးကြီးကကတော့ရဲ့ကြောင်ပြောတယ်ဈေးဆရာကြီးရဲ့ဂွန်အေးထဲမှာရောင်းနေတဲ့မြေဘုံဟာတော်ဝပဲရှိတယ်ကွာကျွတ်တော်ကတစုံတရာလက်ထဲမှာရှိပုံပဲဈေးဆရာကြီးဟာယောသာပြီးလောဘမရှိတဲ့အတွက်ဂျေကွန်အေးတဲ့ကမြေပုံကုန်စိတ်ဝင်စားပဲအိမ်ကိုရောက်တော့ဖျားစင်အောက်ကတည်တာမှပိတ်ထားခဲ့တယ်။ဒီလိုနဲ့ဒီနေ့မှတော့အသက်ကြီးလာတဲ့စီစာကြီးဟာအနေဆတရားကိုအံမတူနိုင်မဲကွယ်လွန်သွားတယ်။ဈေးစရာကြီးကွယ်လွန်တော့မအေးချမ်းဆိုတဲ့သမီးတစ်ယောက်ချန်ခဲ့တယ်။မအေးချမ်းဟာဘာကိတည်ဆုံတော့ချန်ခဲ့တဲ့အမွေကလေးတွေကိုသူခွေရောင်ချပြီးစားတော့ခဲ့တယ်။မဟေးချန်ဟာတနေ့မှာဖားခင်ကြီးရဲ့ဖျားခံကိုရှင်လင်းရင်ဖျားစင်အောက်ကတက်တာထဲမှာတည်စားပေါ်မှာရေးထားတဲ့မြေပုံကိုတွေ့ရတယ်။ဒါပေမဲ့လောဘမရှိသူမို့မြေပုံကိုစိတ်ဝင်စားပဲအိမ်ရဲ့တနေရာမှာလွတ်လပ်ကူကူထားလိုက်တယ်။မဟေးချန်အိမ်မှာဒေါက်တော်မယားအလုပ်လေးလေးကူညီလောက်ခံပေးတဲ့သူ့လိုဆိုတဲ့ကလေးတယောက်ရှိတယ်။သူ့လိုကလေးဟာအသက်70နှစ်လောက်ရှိတော့မဟေးချန်အိမ်မှာတွေ့တဲ့မြေပုံကိုစောရအောင်သူ့ရင်ယူသွားတယ်။မေချန်ဟာသူ့တော်ချက်တော့မြေပုံယူသွားတာဘာမှမပြောဘူး။အဲ့ဒီညမှာပဲမေချန်ရဲ့အိမ်ကိုလက်နက်ကိုက်လူဆိုင်တွေရောက်လာပြီးဈေးဆရာကြီးရဲ့ကွင်းအထက်မှာရောက်နေတဲ့မြေပုံတောင်းနေ။မေချန်ဟာမြေပုံကိုသူ့တော်လေးယူသွားမှသိတော့ကလေးကိုအနေပြုမှဆိုလို့မြေပုံကိုသူ့မသိကြောင်ပြောတယ်။လက်နက်ကိုက်လူတွေဟာတာမြန်လူဆိုသမားလေးမဟုတ်ဘူးကွာမေးချိုင်အေကိုစနစ်တကျချပြီးတော့မြေပုံကိုမတွေ့တဲ့ခါမှာငါးရက်တကြိမ်မေးချိုင်အေကိုရောက်လာပြီးမြေပုံကိုသူတို့လက်ကိုအဖို့ချိန်ချောက်ပြောဆိုခဲ့တယ်အဲ့ဒီခါမှာမောင်လာကနားမလည်စွာနဲ့မေးချိုင်ဟာလူဆိုးတွေကပလိတ်ကိုမတိုင်ဘူးလားနောက်ပြီးတော့ကြည်လူတွေဟာမေးချိုင်ကိုအနေမပြုဘူးလားလူကြီးကခေါင်းရံနေလနကိုင်လူတွေဟာတာမန်လူစိုးတမျှတွေမဟုတ်ဘူးကွာသူတို့ဟာရှေးရောင်းရနာတိုက်တွေကိုစနစ်တကျရှာဖွေနေတဲ့တူရိယဆန္ဒကိုင်ကလူတွေပဲငါနဲ့မကြခနာဆောင်ဘူးတယ်အရေးချင်းရှိပြီးကြောက်စရာကောင်းတဲ့လူတွေပဲသူတို့ဘွယ်ဟာကိုလိုနီရာရှိတွေကိုလမ်းဝင်များကြီးပေးပြီးအိတ်တွေထိနိုင်နေဗလိတီလောက်ကိုဂေယုံမဆိုင်ဘူးကွာမအေးချန်ဟာသူတို့ဆိုတဲ့ကလေးလက်ကနေမြေပုံပြန်ယူဖို့ကြိုးစားတော့သူတို့လက်ထဲမှာမြေပုံမရှိတော့ဘူးကလေးချင်းကစားဖို့ဖြစ်တဲ့မောင်ဖူးဆိုတဲ့ကလေးစီရောက်နေပြီမောင်ဖူးကလည်းတေးမြေပုံကလေးကိုစောလို့ွားတော့လမ်းတိတ်မိုင်ပုံကြီးမှာလွတ်ဖြစ်ခဲ့တယ်မေးချန်ဟာအမိုင်ပုံကြီးမှာတေးမြေပုံလေးကိုပြန်ချထွေးခဲ့တယ်မေးချန်ဟာသူ့လက်ထဲမြေပုံရောက်ပြီမဲ့ဒူရီယာဆန္ဒခိုင်ကလူတွေကို
မနစ်တဲ့ခါမှာမြေုံကမအပ်ဖို့ဆုံးဖြတ်တယ်။ဒါကြောင့်မအေးချန်ဟာသူ့ကိုဒိုလီယာဆန္ဒကိုင်ကလူတွေစောင်းကြည့်နေကြတာအေးမြေောက်ခံကနေဆက်ချက်မြေကိုထွက်ပြီးသူတို့လက်ကလော့အောင်ပြေးလာခဲ့တယ်။ဒိုလီယာဆန္ဒကိုင်ကလူတွေဟာမအေးချန်တပတ်ရက်တော့မှတိတိချင်းကစားပြီးမအေးချန်ကိုဗိုက်စိတ်ထိုက်ပြီးရှာခဲ့တယ်။မအေးချန်ဟာအမှန်တရားဘက်ကရတ္တိမယ်ဆိုပြီးမင်းမသားတမဲအင်အားကြီးမာတဲ့ဒူရီယာဆန္ဒခိုင်ကိုအတူခဲ့တယ်။မအေးချန်ဟာမြမပီနဲ့လက်လက်ပြီးပေါ်နေခဲ့တယ်။ဒါပေမဲ့ဒူရီယာဆန္ဒခိုင်ဟာမျက်စိနားအင်မတန်ကြီးတဲ့ဂိုင်းကြီးဖြစ်တဲ့ခါမှာအေးချန်ချန်နေရတယ်မရှိခဲ့ဘူး။မအေးချန်ဟာမတရားမှုကိုရင်ဆိုင်မယ်ဆိုပြီးမြမပီနဲ့ပြေးလောရှောင်တဲ့နေရာကအဝေးပြေးလမ်းမပေါ်မှာသူ့စီလာတဲ့ဘက်စကားမိန်ပေါတော့ဒူရီယာဆန္ဒကလူတွေနောက်ကလိုက်လာမှသိလို့တော်လန်တာထွက်ပြေးခဲ့တယ်။နောက်ဆုံးတော့ရန်သူတွေတပြေးပြေးနီးလာပြီးကြောက်ကမ်းမကြီးလည်းပြုတ်ကျခဲ့တယ်။ကြောက်ကမ်းမကြီးအောင်မှာတွတ်တွင်းစီးနေတဲ့ချောင်းလေးရှိတယ်။ချောင်းကလေးရဲ့တန်တရာမှာငါးရဲ့တင်လုံးအိမ်လေးရှိတယ်။ငါဟာမအေးချောင်းခဲ့တယ်ပြီး။ကြံရော်တွေကိုကုသပေးခဲ့တယ်။မအေးချောင်းဟာငါရဲ့တင်လုံးအိမ်လေးမှာတန်ရာလေးပြောက်အောင်ချောင်းလောင်းလောင်းနေခဲ့တယ်။သူမဟာတန်ရာလေးပြောက်ခင်းတဲ့ခါမှာသူ့ဘဝတော့ကြောင်းပျော်ပြပြီ။တေးဘဝမှာရေထွက်ထားတဲ့မြေုံတချမ်းကိုပြားတယ်။မေးချမ်းရဲ့ဆန္ဒကတော့မြေုံတစ်ခုဆက်ဆက်ပြီးကျေနာတွေတွေးလို့ရှိရင်အများချိုးရှိတဲ့လူတွေမှာလောက်ကင်ဖို့ဆန္ဒရှိတယ်။မေးချမ်းဟာငါးနဲ့တူမျိုးဘော်လိုက်လာပြီး။ကျော်ထွေကဘောင်းကြီးကျောင်းမှာဆရာတော်ကွင့်ပြန်ပြီးတီလာချင်ဘွားပြောင်းလဲသွားခဲ့တယ်။သူမဟာဖားခင်ကြီးရဲ့ဂွိုင်းရီထဲကဗရီတီဆန်နဲ့မျိုးချံကုန်။ငါလည်းအပီအေးရနဲ့ဘွားကိုပြောင်းသွားခဲ့တယ်။ငါကတော့မြေပုံတစ်ချမ်းကိုခြင်ပြီးပူလောင်ပြင်ပြလေလူဘွားချင်းမှချင်းလျောင်းမယ်။မောင်လာကလူကြီးမျိုးဘကိုတက်လာရတဲ့ကြောင့်ကိုသိခဲ့ရတယ်။လူကြီးကဆက်လက်ပြီးအစတော်ကတော့မြေပုံအရှုပ်တုံပုံထဲမှာငါတယောက်တည်းတဝဲလဲလဲချင်းလိုက်ရမယ်လို့ချင်ခဲ့တာအခုတော့ငါနဲ့တို့အဖေတယောက်ဒိုးမှာပါလားလူကြီးစကားကြောင့်မောင်လာကမျက်မှောင်ကျုံနေအဖေတယောက်ဒိုးမယ်ဟုတ်လားအဲ့ဘော်ကဘာလုပ်လဲအဲ့ဒီဘော်ဟာဘာလုပ်လဲဆိုတော့မင်းပဲမင်းဟာစွန်စားကန်ကိုဝါနာပါတဲ့ခေါင်းလေးပဲငါနဲ့လိုက်ပြီးစွန်စားကန်ဖွင့်မယ်မဟုတ်လားအဲ့ဒီလုံမိတဲ့ခါမှာမောင်လာကကောင်းနေနေကျုပ်ကမခေါ်တင်မှုတင်လို့မမေးဝင်တာဗျာဦးလေးကကျုပ်ကိုခေါ်မယ်ဆိုရင်ဝမ်းသာလိုက်တာဗျာလူကြီးကမျက်မှောင်ကျုံနေဒါပေမဲ့ရန်သားမျိုးပုံနဲ့ပတ်သက်ပြီးစွန်စားကန်းနေလို့ဖို့အချိန်ညီများကြီးလိုသေးတယ်ကွာနောက်ပြီးတော့စွန်စားကန်းဖွင့်မဲ့လူဟာအရေးချင်းအများကြီးရှိဖို့လိုတယ်မင်းကိုစွန်စားကန်းဖွင့်ဖို့ကြည်တိုင်းခေါ်သွားလို့မဖြစ်ဘူးအရှိချင်းနေရှိအောင်လေ့ကျင့်ပြရအောင်မေမောင်လာကစိတ်အားတကြသွားတယ်လေ့ကျင့်ပြရင်လည်းအမြန်ဆုံးလေ့ကျင့်ပြပါဗျာလူကြီးကခေါင်းရံနေမင်းကိုလေ့ကျင့်ပြဖို့ငါမှအချိန်မရှိသေးဘူးကွာငါဆရာကြီးနဲ့တွေ့ဖို့အိန္ဒိယကိုသွားမေအိန္ဒိယကပြန်လာမှမြေပုံအတွက်စွန့်စားကန်းဖွင့်ရမှာပဲမင်းကိုအရေးချင်းနေထူထပ်ဖို့ပညာရှင်တယောက်စီမှာအနာပေးမယ်ဒီနေ့ညငါတို့နှစ်ယောက်အိမ်ပေါ်နေရရှာမယ်မောင်လာကနားမလည်စွာနဲ့ဖုံချောင်းချောင်းရှာပြီးအိတ်ခွေတောင်းရင်ရပါလေဗျာလူကြီးကခေါင်းရံနေဖုံကြီးချောင်းမှာအိမ်လုံးမဖြစ်ဘူးကွာခောက်ဆွဲတိုင်းမှာရံပြလာတဲ့ကိစ္စကိုပလိကစိတ်ဝင်စားမှာပဲဖုံကြီးချောင်းနေမှာငါတို့အရင်ပလိတွေရံကအိမ်မမဟုတ်ဘူးဒီနေ့ညဖို့ငါတို့အိပ်ဖို့ကောင်းတဲ့နေရာတနေရာပဲရှိတယ်။အဲ့ဒီနေရာဟာဘယ်နေရာလဲ။လူကြီးကမျက်မှောင်ကျုံနေ။တင်းကြိုင်ပေါ်ကွာ။တင်းကြိုင်လို့နေရာမျိုးကိုပလိတ်တွေစိတ်ဝင်စားမှာမဟုတ်ဘူး။ဒါကြောင့်တင်းကြိုင်ဟာငါတို့ထွက်တော့အလုံးကြုံဆုံးပဲ။မောင်လာကတက်တက်မှတချိန်တစ်ခါမှတင်းကြိုင်မှာမအိပ်ဘူးတဲ့ခါမှချက်သိမ်းများထလာတယ်။လူကြီးကအုံလာရဲ့မူရောက်ကြည့်ပြီးကြည့်ပေါ်တယ်။တင်ကန်းကုန်းမှာအေးရမယ်ဆိုလို့ကြောက်နေလားကွာ
တကယ်တော့လူတွေဟာသိချင်းတရားနဲ့ဝိညာဉ်တွေကြောင့်ကိုသိတိကျကျသဘောပေါက်တဲ့အတွက်ဒိန်းတိုင်းကိုကြောင်းနေရကွာတကယ်တော့လောကမှာမတိမဲတဲ့တဘာဝတရားကိုအမြဲမြင်တွေ့နိုင်တယ်တောင်းဝေကရှားယူနိုင်တာဒိန်းတိုင်းမှာပဲရှိတယ်ကွာဒိန်းတိုင်းမှာတက်တလုံးနေတဲ့ဒူဘာယာဆိုင်နဲ့တွေ့ရင်နာနာဘွားတွေကိုမြင်ဘူးလားဆိုတဲ့မေကုန်းကိုမေ့ကြည့်ပါအဲ့ဒီခါမှာဒူဘာယာသားတွေကမင်းကိုသူဆန်းနဲ့အဖေတခုကိုဖြေလိမ့်မယ်မောင်လာလေကလူကြီးစကားကိုစိတ်ဝင်စားသွားတယ်ပြီးတဲ့ခါမှာလူကြီးကမောင်လာကိုခေါ်ပြီးမျိုးစုံတင်ချိုင်ထွက်ခဲ့တယ်တင်ချိုင်ကအရေးရတဲ့တပည့်ကြီးများရှိပြီးတင်ချိုင်ရဲ့လယ်မှာဇေယျပြည့်ကြီးတဆောင်ရှိတယ်၎င်းတို့ကတင်ချိုင်ကိုရောက်တဲ့ခါမှာဇေယျပြည့်ကြီးပေါ်မှာထိုင်နေတဲ့လူကြီးတယောက်ကိုတွေ့ရတယ်အဲ့လူကြီးရဲ့သမီးကကြောလေတီရှိနေပြီဒူဘာယာသားကြီးဖြစ်ပေါ်မယ်ဒူဘာယာသားကြီးကမောင်လာတို့ကိုမြင်တဲ့ခါမှာအဲ့တယ်ဒီထင်းနေဇေယျပြည့်ကြီးမှာအေးချမ်းသာဟာစွာနားကိုနိုင်ပါလေဗျာတကယ်တော့တင်းချမ်းစရဲ့ကြီးမှာဒဲကိုဝင်ရတာဟာကဘာပေါ်မှာရှိတဲ့အခမ်းအနားဆုံးဟိုတယ်ကြီးတွေမှာဒဲကိုရတာထပ်ထူကြတယ်ဘာဖြစ်လို့လဲဆိုတော့လူကုန်တန်းတွေဟာဗတ်ဆန့်ရှင်ရှိသလောက်အခမ်းအနားဆုံးဟိုတယ်ကြီးတွေမှာဒဲခုန်နိုင်နေဒါပေမဲ့ဗတ်ဆန့်ဘလောက်ရှိရှိဒင်းချိုင်းကုန်းလေကဇေယျပြည့်ကြီးမှာမဒဲခုန်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ဒင်းချိုင်းကုန်းဇေယျပြည့်ကြီးမှာဒဲခုန်ဖို့အတွက်ငွေကြေးဥစ္စာမလိုဘူးလိုတဲ့အရာကတော့တတိပါပဲရေဆွမ်းတတိမရှိပဲဒင်းချိုင်းဇေယျမှာမဒဲခုန်နိုင်ပါဘူးလူကြီးကဒူဘာယာသားကြီးရဲ့စကားကြောင့်ခေါင်းငိတ်ပြီးရှင်မော်တယ်ကျောင်းနာမည်အိုးဖို့ထိုင်လို့ခေါ်ပါတယ်ခမရပြောမှာပဲကျောက်တို့ဟာရဲစွမ်းတက်တိရှိတဲ့လူစွမ်းကောင်းကြီးတွေဖြစ်နေပြီတကယ်တော့ကျောက်တို့ဟာခမရပြောသလောက်ရဲစွမ်းတက်တိမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျောက်တို့မှာအသိဉာဏ်ပညာတွေရှိနေလို့ပါပဲလူတွေဟာအသိပညာရှိလေတက်တိကြောင့်လေပါပဲအသိပညာဟာအရာရာကုန်ကျိုတင်သိမြင်နေတဲ့အတွက်ဘာမှမသိတဲ့လူတယောက်လောက်တုံတိုက်တိုက်ခါခါခါမလုံနိုင်ဘူးအဲ့ဒီခါမှာဒူဘာယာသားကခေါင်းငိမ့်နေပညာရှိတွေဟာနိုင်ကြတတ်တယ်ဆိုတာအမှန်ပါလားဗျာမိတ်ဆွေတို့ဟာရေဆွမ်းတတ်သိရှင်မရှိကျုံရစက်ကိုခေါင်းတို့လာခြင်းနဲ့ရောက်ခြင်းဟုတ်မဟုတ်ချိပေးတဲ့တကြည်အောင်ဒူရဲ့ရှင်မရှိတဲ့ဂရီးပါအိနေလေးကိုဖွင့်နေဒူဘာယာသားရဲ့ရှင်မချိပကံပြတစ်ချက်လည်းရှိတယ်ပြီးတဲ့ခါမှာကတိပါအိမ်ထဲမှာရှိတဲ့ခြွေစီကလေးများကိုအလေးနဲ့ဆူတောင်းပြီးခြွေပကံနဲ့ပြစ်ထည့်လိုက်တယ်။ဒူဘာယာသားကြီးကခြွေစီကလေးများချိန်ပြီးမျက်မှောင်ကြုံနေ။နှစ်ယောက်စလုံးလူထူးဆန်းနေပါလား။လူကြီးကနှစ်ပေါင်းများစွာအထီးကျန်နေခဲ့တယ်။အခုတော့လေးဝန်းမှုတစ်ခုကိုရှာဖွေခြင်းနဲ့ဆန္ဒနဲ့ပေါင်းနေရကထွက်လာတာပဲ။လူငယ်လေးကတော့စွန့်ဆောင်မှုတွေအသေးသေးတွေချောက်ချန်လုံမှုနဲ့လူကြီးနောက်ကိုလိုက်လာခဲ့တာပဲနောက်ဆုံးမှာတော့ရီမန်းချက်တွေအောင်မြင်လိမ့်မယ်ဒါပေမဲ့ရီမန်းချက်တွေဟာမမြော်လင့်ထားတဲ့နေရာမှာအောင်မြင်ပြီးဆုံးမှာဖြစ်တယ်အတိလို့ပြောတဲ့ခါမှာအိုးဖို့တိုင်နဲ့မောင်လာကမျက်လုံးပြုတ်ကုန်တယ်ဒူဘာယာသားကြီးရဲ့ချွေပေတင်ကမှန်ကန်လာတယ်အဲ့ဒီညာကမောင်လာကဒင်းချိုင်းလေကောင်မှာရှိတဲ့ဇေယျကြီးမှာချုပ်ချောင်းနဲ့အိတ်ခဲရတယ်သူကညာနဲ့တဲ့ထိအိတ်ဆက်မပြောပဲမိုးလင်းကန်နေမှအိတ်ပြောသွားတယ်မောင်အိုလာအိတ်ရမှာနိုးတဲ့ခါမှာသူ့ရဲ့ဆရာအုပ်ဖို့ထင်းနဲ့ဆရာများဆိုတဲ့ဘေးနေဆရာကြီးကကောင်းကျင်ပေါင်းများနဲ့ရေနေကြအောင်စားတယ်မောင်အိုလာကဒင်းချိုင်းနေပေးမှရှိတဲ့ရေခန့်ကြီးမှာကိုလန်းတက်စင်ပြီး၎င်းတို့နဲ့အတူစားတော့တယ်မောင်အိုလာကကောင်းကျင်ပေါင်းအောင်စားရင်ညာကအိမ်မပြောခဲ့ပုံကိုတတိယပြီဒူဘာယာသားဆရာမြောက်ကြည့်တယ်။အိုးလေးဟာဒင်းတိုင်းမှာဒူဘာယာသားအနေနဲ့နေတော်ကြနေခဲ့ပြီပေါ့။ဆရာမြောက်ဆိုတဲ့လူကြီးကရင်မော်တယ်။မင်းဘာမေးချင်လဲဆိုတာငါသိပါလေခွာ။ဒင်းတိုင်းမှာငါနေတေချာကြည့်နေခဲ့ဘူးလေဆိုတော့တကယ်တစစ်တွေနဲ့ကြုံတွေ့ဘူးလားဆိုတာမေးချင်တာမဟုတ်လား။မောင်လာလေကခေါင်းငိန်နေ။ဆရာများကမျက်မှောင်ကြုံနေ။ငါလေဒင်းချိုင်းမှာဒ
ူပါရစာစာလောက်ခါစာဟာစိတ်ဝင်တစားဆောင်ကြည့်ခဲ့ဘူးတယ်။တင်းတိုင်းမှလုပ်တယ်ဆိုတော့အလောင်းမျိုးမျိုးနဲ့ချီးတွေ့ပူပါတယ်။တခါတည်းကအစိမ့်နေတဲ့အလောင်းလေးလည်းမြုံနံပေးခဲ့ရတာပဲ။တချို့တော့အစိမ့်နေတဲ့အလောင်းတွေကိုတည့်ရချောင်းမချောင်းငါစိတ်ဝင်စားလို့တော်ရုံနဲ့မမြုပ်ပဲညာကြီးတကောင်ဆောင်ကြည့်ခဲ့ဘူးတယ်။မောင်လာလေးကဆရာမရဲ့စကားကြောင့်ဒိန်းတိုင်းတဲ့ကောင်မျက်လုံးဝေးကြည့်တယ်။ကြောင်ရုံနဲ့ချက်သိန်းတွေတဖယ်ဖယ်ထလာပြီ။ဆရာများကရှိတယ်။ငါစကားကိုစောင်းအောင်နားထောင်ပြီးမှချက်သိန်းထားပါခွာ။တကယ်တော့ဝင်းညင်လောကဆိုတာအမှန်တကယ်ရှိကိုရှိတယ်ကွာ။တချို့တော့ခေပညာလေးမကောင်းတော့တဲ့လူတွေဟာလူဟာသိရင်ပြီးပြီ။ဘဝဆိုတာမရှိတော့ဘူး။ဝင်းညင်ဆိုတာလက်စွပ်လက်ကင်မပြားနိုင်တဲ့အတွက်မရှိဘူးလို့ဆိုကြတယ်။သူတို့ဟာတိတ်ပန့်ပေတန်းတည်တည်လေးနဲ့တိုင်ပြီးနန်လောကကိုအပြည့်ထုတ်ချင်ကြတယ်တကယ်တော့နန်လောကကိုတိတ်ပန့်ပေတန်းနဲ့တိုင်းတော်လို့မရဘူးကိုတိုင်တရားဓမ္မချင်ချင်ကြီးမှသိမြင်နိုင်တယ်ကွာမောင်လာလေးကဆရာများရဲ့စကားကိုနားထောင်ပြီးဒီကျင်စိန်များပြင်ပြတဲ့အခါမှာနေပါအောင်ပြညာကြီးတကောင်အစိမ့်နေတဲ့လူကဆောင်ကြည့်တော့တရေအချောင်းမခံရဘူးလားနန်လောကရဲ့အတွေ့အကြုံကိုမသိမရဘူးလားအတိလုံးမိတဲ့ခါမှာတော့ဆရာများကတပြင်းကိုကြားတယ်ငါစကားကိုဇောင်းအောင်နားထောင်ပါခွာလူတွေလောင်းကြီးကိုပေးမှချပြီးတည့်ရှိမရှိစောင့်ကြည့်တာတိတ်ပန့်ပြည်တဲ့နဲ့တိုင်းတာနေရပဲပေါ့တိတ်ပန့်ဟာလက်တွေကြားတယ်အချက်လက်ပြေဆုံးမှန်ကန်မှကောက်ချက်ဆွဲတယ်ငါရဲ့ဖြစ်ဟာလေတိတ်ပန့်စတဲ့ဘုံနဲ့ဘာထုလို့လဲခွာဒါကြောင့်နန်လောကရဲ့အရာကိုတော့မမြင်ခဲ့ရပါဘူးအရင်ရောက်မမြင်ရလို့ဝင်းကြီးဆိုတာမရှိဘူးလို့ငါမပြောဘူးနော်တကယ်တော့ဝင်းကြီးဆိုတာရှိကိုရှိရမယ်ဝင်းကြီးမရှိဘဲနဲ့ခြေတုံးကသူတော်စင်သူတော်မြတ်တွေကဟောပြောခဲ့မှာမဟုတ်ဘူးကွာမောင်လာလေးကဆရာများစကားနားထောင်ပြီးဒင်းညင်းမှရှိတဲ့အောက်ကမြောက်ကိုအခြေရောက်ပြီးတုံလို့တလို့ဖြစ်သွားတယ်မောင်လာရဲ့အမှုရောက်ချီပြီးအိုးဖိုးတိန်ကရင်မော်တယ်တရေကြောက်တဲ့လူတန်းသားတည်းဟာတသက်ရှိတယ်ကွာတခါတည်းမှာအလွန်အင်တန်ရဝင်းနဲ့လူတွေတောင်မှတေးချောက်တာတွေ့ရဘူးတဲ့လူလူချင်းတိုက်ခိုက်ရမယ်ဆိုရင်စိန်ခေါ်ရင်တိမ်ဖို့တိလိုက်တဲ့ဆိုတဲ့လူမျိုးဟာတရေဆိုတဲ့အတန်ကြာရင်ကြောက်တူးတုံတာမြင်ဘူးတဲ့ဘေးတဲ့ခါမှာတော့အိုးဖိုးထိုင်တဲ့မောင်လာကဒူဘာရလာကြီးကိုနှုတ်ဆက်ပြီးအေးရောက်ပြီးမြေချောင်းတိုင်းတင်ဖို့နဲ့ခေစခဲ့တယ်မောင်လာကမရောက်ဘူးတဲ့အရက်တီတာများရောက်ရှိတဲ့ခါမှာပျော်ရွှင်နေ၎င်းတို့ကသင်္ဘောနဲ့တမျိုးဤတမျိုးဖြတ်ကျော်ပြီးခိတ်ဆက်ကြတယ်အေယောဒီမြေကန်းတစ်ပေးမှရှိတဲ့မျိုးတစ်မျိုးကိုရောက်တဲ့ခါမှာအိုဖိုတန်ကသင်္ဘောဘောကဆင်ပြီးအဲ့ဒီမျိုးမှရောင်များရှိရပန်းထွက်ခဲ့တယ်ပြီးတဲ့ခါမှာနွားလေးကြောင့်သစီနဲ့ခိတ်ဆက်ခဲ့တယ်မောင်လာကနွားလေးကိုစီရင်ကျုပ်တို့ဘဲကိုခေးဆက်မှလဲဗျအိုဖိုတန်ကခေါင်းငိမ့်နေအလင်းမလိုပါနဲ့ကွာမင်းကအားလုံးပျော်ပြမှာပါငါတို့လှိမ့်လဲတိုင်သွားရင်ရွှေအုံးမင်းဆိုတဲ့ကြော်ရောင်မင်းရွှေအုံးမင်းကိုဒီနေ့ကြောကလူတွေဟာကောင်းကောင်းသိကြတယ်ဘာကြောင့်လဲဆိုတော့ရွှေအုံးမင်းမှာအလွန်ကြော်ကြတဲ့ဓာတ်ခါရဲ့ပညာရှင်ကြီးအိုးရခဆိုတာရှိတယ်အိုးရခဟာငါရဲ့မိတ်ဆွေကြီးပဲကွာမင်းကအိုးရခစီမှာအနက်ပြီးကိုခံပညာသင်ကြားပေးရမယ်။တဘာဝလောကကြီးမှာလဲလဲပြီးဆွလွန်ဆွန်သားမယ်လူဟာဓာတ်ခိုက်ပညာတရားကိုကြွန်ကြန်ချင်ချင်တက်မြောက်ထားတင်တယ်ကွာ။မောင်လာကကိုခံပညာသင်ကြားပေးမိဆိုတော့ဦးရခဆိုသူကြောင့်ကိုစိတ်ဝင်စားစွာမေးမြန်းတယ်။ရခနဲ့ငါဟာဆရာတို့တပည့်တွေပဲ။ငါတို့ဆရာကြီးဟာမြမပြင်းနေလက်တကနန်းတွင်မှာဓာတ်ခိုက်ပညာသင်ကြားပေးတယ်အိုမဲလာဆိုတဲ့ပုဂ္ဂိုလ်ကြီးပဲဆရာကြီးဟာမြန်မာပြည်ဒုချုံဘွားရောက်တဲ့ခါမှာဒိုင်းပြည်အတွက်စိတ်နှလုံးညွန်နှံပြီးဒိုင်းပညာရှင်ဘွားကလှည့်ရွက်ပြီးငါတို့ရမှာမထင်မရှားနေခဲ့တယ်မြန်မာနိုင်ငံကအင်္ဂလိပ်တွေတင်ပိုက်စားဟာဒေါ်ကြောင့်နေအလွန်တောင်းချင်နေအင်္ဂလိပ်ဆိုရရဲ့အာဏာစကားလေနေရတီသားအနှက်ကိုမပြတ်နိုင်ဘူးလေဒါကြောင့်ငါတို့ရကိုဓမြခေါင်းဆောင်နတ်ကျော်ခေါင်းဆောင်နဲ့တမန်လေးဟာဝင်တိုက်တယ်အဲ့ဒီမှာမေးခဲပြောင်းဖြစ်နေတဲ့
ဆရာကြီးဦးမြလာရဲ့တိုင်းမြညာဆောင်ကိုတွေ့ရလာပြီ။ဆရာကြီးဟာရောသူရသားတွေထိခိုက်မှာဆိုတဲ့ခါမှာဓမြကောင်းဆောင်နှစ်ကျော်တို့ကရောပြင်းတဲချောင်းနီးနဲ့ခေါ်သွားပြီးလှန့်ရှည်နှစ်ချောင်းနဲ့ရင်ဆိုင်တိုက်ခိုက်တယ်။ဓမြရဲ့အယောင်20ရှိပေမဲ့ဆရာကြီးဦးမြလာတယောက်တည်းကိုမရှင်နိုင်လို့ခွေပြေးဝက်ပြေးပြေးခဲ့ရတယ်။အဲ့ဒီချိန်ကစားပြီးငါတို့ရောကလူတွေဟာဆရာကြီးဦးမြလာကိုတိုင်းမြညာချမ်းမှတည်သွားတယ်။ကြွားလုံးရဲ့တရားဆရာကြီးဦးမေလာကိုဒိုင်းမညာတင်ပေးဖို့ဝိုင်းပြီးတောင်းမယ်နေ။ဒါပေမဲ့ဆရာကြီးကတော့ဒိုင်းမညာကိုစိတ်ကောင်းသွားလို့ပညာသင်ကြားဖို့ညင်ဆိုခဲ့တယ်။အဲ့ဒီတော့ကငါနဲ့ရကဟာတရားတဲ့သားတွေပဲ။ငါတို့ဟာဆရာကြီးဦးမေလာစီမှာဒိုင်းမညာသင်ခြင်းလို့နေတိုင်းဆရာကြီးရဲ့အိမ်ကလို့တဲ့သွားလို့ကြိုင်ပေးတယ်။ဒါပေမဲ့ဆရာကြီးကတော့မင်းတို့ငါင်္ဂါလို့တွေ့လာလို့ပင်နေရင်ပြင်မယုံမရှိမင်းငါတော့တပြေးအစ်စ်မမွေတော့ဘူးဒါပေမဲ့ငါတို့ညောင်ဟာသူရလုံးကလူငယ်တဲမှာဒိုင်းမညာတင်ဖို့စိတ်အားထက်သန်ဆုံးဖြစ်နေတော့လက်မလျှော့ပါဘူးဆရာကြီးရဲ့ဝေယဝဆောက်တွေလောက်ခိုင်းပေးတယ်ဒါပေမဲ့ဆရာကြီးကစိတ်တက်မှာကြော်တယ်ငါတို့ဟာဆရာကြီးအိမ်မှာဒုံးနှစ်တတိကျွန်ခန်းနေသည့်ဘာပညာမှမရခဲ့ပါဘူးဆရာကြီးဦးမလဟာရွာပြင်တော်စားကလူတို့မသိတဲ့နေရာမှာတိုင်လေခြင်းနဲ့အားနည်းကဟာဆရာကြီးစီမှာဒိုင်းမညာတခြင်းလို့ဆရာကြီးရွာပြင်တော်စားမှာဒိုင်းလေခြင်းတဲ့ချိန်တိုင်းဒိတ်ဒိတ်လေးချောင်းပြီးခြေခဲ့တယ်။ဒါပေမဲ့ဆရာမပြနီးမရဆိုတဲ့စကားတိုင်းဆရာကြီးကိုယ်တိုင်ပြင်ပြခြင်းရှိတဲ့အတွက်ငါတို့ရဲ့တိုင်မြင်ဟာမထူတတ်ပါဘူး။ဒီနေ့မှတော့ဆရာကြီးကတော်စားမှာတိုင်လေခြင်းနေတော့အင်မတန်ထူကြတဲ့အဖြစ်ပြက်တစ်ခုမြင်ခဲ့တယ်။အဲ့ဒီခါမှာမောင်လာကစိတ်ဝင်စားသွားတယ်။ဆက်ပြောလေပြဦးလေးဘယ်လိုထူကြတဲ့အဖြစ်ကဖြစ်ပေါ်တာလဲ။ဆရာကြီးတိုင်လေခြင်းနေနေရာကရောနေလန်ဝေးတဲ့တော်စားမှာကွာအဲ့ဒီနေကဆရာကြီးတိုင်လေခြင်းနာကိုငါတို့ချောင်းကြည့်နေတော့တော်တယ်ကကြားတကောင်ထလာပြီးဆရာကြီးကိုရံမှုတော်တာပေါ့ဆရာကြီးဟာဓာတ်ခိုက်ပညာရှင်တယောက်ဆိုတော့ကြောက်ကိုမြုံနဲ့တော်လုံးမသွားဘူးသူ့ရဲ့လက်ထက်ကတရှိနဲ့ကြောက်ကိုဓာတ်ခိုက်တယ်ကြောက်ကြီးဟာဆရာကြီးကိုခေါ်အောင်လိုက်တော့ဆရာကြီးကကိုယ်ရင်းနေပြီးချောင်းထိန်နေပြီးတော့သူ့လက်ထက်ကတရှိနဲ့ကြောက်ကြီးရောင်းပိုက်ကိုထိုးခွဲလိုက်တယ်ကြောက်ကြီးဟာခြေလောင်နဲ့တန်ကြီးပြိုပြီးမြေပေါ်မှာပြစ်ချသွားတယ်ဆရာကြီးဟာကြောက်ကြီးရံကိုကာဝန်နိုင်တော့မောပန်းနာနဲ့မြက်ခင်းမှလည်းပြီးအနာယူခဲ့တယ်။အော်တို့လည်းဆရာကြီးရဲ့ဆောင်ကိုတန်တော်ကြည့်ရှုနေတော့မှအင်မတန်ကြောက်စရာကောင်းတဲ့အဖြစ်ပြက်တစ်ခုဖြစ်ပေါ်ခဲ့တယ်ကွာ။အဲ့ဒီဖြစ်ပျက်ကတော့မြေပေါ်မှာမောပန်းလို့အနာယူနေတဲ့ဆရာကြီးရဲ့ရှိကုန်းကြားကြီးတကောင်ဟုန်ကနေရောက်လာတယ်။ငါနဲ့ရကဟာကြားကြီးကိုမြင်တော့ထိတ်လန့်အောင်သွားတယ်။ဆရာကြီးတို့လည်းဇိုရင်သွားတယ်။ဆရာကြီးဟာလမ်းနဲ့မရှိပဲမြေပေါ်မှာအနာယူနေအောင်ဆိုတော့အင်မတန်စိုးရင်ရတယ်။ဆရာကြီးတဟာပထမတည်ဆုံးသွားတဲ့ဂျာကြီးရဲ့ကိုမှစိုက်နေစေပဲကွာ။ဆရာကြီးဟာအနာယူနေတော့ဂျာကြီးတကောင်ရုပ်ရည်ရောက်လာတဲ့ခါမှာကြောင်အံဖြစ်သွားတယ်။ဒါပေမဲ့တတိရှိရဲ့လူဆိုတော့ဂျာရှိကခုံထက်တယ်။ဂျာကြီးကတော့ဆရာကြီးကိုရံမှုဖို့ရည်ရချင်နဲ့အနည်းကိုတဖြည်းဖြည်းကတ်လာတယ်။ဆရာကြီးဟာလမ်းနဲ့မဖြစ်နေလို့ဂျာကြီးကိုရင်ဆိုင်ဖို့ခက်ခဲနေတယ်။အဲ့ဒီချိန်မှာတော့ငါနဲ့ရကဟာခါးကြမှာဒင်းကုပ်ဖို့ဆောင်ထားတဲ့ဓမ္မန်ချောင်းတော်ပြီးဂျာကြီးကိုဝင်ခေါ်ခဲ့တယ်။ငါတို့နှစ်ယောက်တက်ခိုင်နေတော့မှဆရာကြီးကလည်းသူ့ရဲ့ဆောင်ထားကိုယူပြီးဂျာကြီးကိုတောင်းအောင်ပါမိတက်ခိုင်တာဂျာကြီးတည်ဆုံခဲ့တယ်ကွာ။ဒါပေမဲ့ဂျာကိုခရိုင်တရားနဲ့ငါရဲ့လမ်းမောင်းမှာတန်ရာရခဲ့တယ်။ရကလည်းပေါ့မှာကြောက်ခဲ့ရတဲ့ရအကြီးကြီးရခဲ့တယ်။ဒီနေ့မှတော့ဆရာကြီးဟာအမဲလိုက်မယ်ဆိုပြီးဒေါ်ရဲဝင်သွားတာတပတ်လောက်ကြာတယ်။ဒီချိန်ချင်းတော့ဆရာကြီးနောက်ကငါတို့နှစ်ယောက်အရေးဆုံးပြီးမလိုက်ရဘူး။ဆရာကြီးကဒေါ်ရဲကပြန်လာပြီးငါတို့နှစ်ယောက်ပြောတယ်။မင်းတို့နှစ်ယောက်ဟာငါ့ရဲ့ပညာကိုအတော်လိုချင်နေတာသိတယ်။ဒါပေမဲ့တစ္ဆာမရှိတဲ့တပည့်တွေကိုကြုံခဲ့ရလို့တပည့်မမွေးတော့ဘူးလို့ဆုံးဖြတ်ခဲ့တယ်။ဒါကြောင့်
Minu ko mayong yede bu. Sanamu tuku lo ame so biro. Siya ji ha. Ngaru ko tebi pe. Ati me biro me so bi. Ngaru niya wanda doare. Siya ji ye sanamu gole. Lakya me so bi kiti piu kere. Jiro siya ji ka. Ngaru ko dole ko ta bi. Donne teo yao do. Chokama it ku si. Uti ko ta re. Adi chokama ji ko. Ngaru kong kong ti re. Chokama ji ako piu chai jen. แผ่นลําชีรอบุจอกกันมาดีเลโกตะเมเตเลโลตาอองนี่ตองเปาะจาเตเดเสียจีกาอารุเนี่ยวโกจอกกันมาซะโกขอตาบีเมนูเนี่ยวงาตะบีเพชิงจีจอกจีเดคงจายามิเจเยวนเนจอกจีเดคงจายลูโกตะบีเพอติมะปิวเมจอกยุบีนอตุนเนนอเมนูเนี่ยวตะตะลองงาตะบีเพตอมามะอูบุอะติโลเปาะเลคามา เสียจี้สกาจองอารุเนี่ยวอะแค่ถุยไปซอช่วยดิเปลี่ยนลาเลยกว่าจอกเท้าของจายินเนาะเปลี่ยนแล้วไม่ใช่อูซอราตีเลยเสียจี้เนี่ยเปลี่ยนเอาโกเลยตื่นจินเลยเสียจี้ก็เมนูเนี่ยวตึกจองนี่ล่ะจอกเท้าก็อะเยซอมมีคงจายินเมนูเนี่ยวอะตะไม่เตเสียหูโลงาอามาแค่ไหนกว่าอะติโลเปาะเลยจีรอเสียจี้เนี่ยเปลี่ยนเอาโกไม่ย้ายเอาเต็มไม่รู้ส่งเป็ดตาเลยอารุเนี่ยวฮะ ไอ้ยิ่งส่งไปเจ้าจีเรียกคงจะบุส่งไปได้ถ้าเจ้าอารุณเนี่ยวที่เอาเลือกที่เอาได้ไปเจ้าเท่ก็คงจะเกิดได้